Hello, ma'am. Lava. ကျွန်တော်နာမည်ကတော့ညီမအေးစီးခရက်ရှ်ပါကျွန်တော်ဒီနေ့လစ်တော့နဲ့စကဲလို့အရင်ဆုံးရရှာပါပြီးတော့ကိုကြတဲ့စကဲကိုတော့ဆွဲပြီးတော့ကျွန်တော်ဒီရတယ်ဒီထက်ကိုရင်ဝင်လိုက်ပါကျွန်တော်ဒီစကဲတော့ဆွဲထားပါတယ်ဝါအော့စကင်နဲ့โอเคကျွန်တော်ဘူးဒီမတင်တာကြားသွားတယ်အတွက်လည်းတောင်းပါတယ်ကျွန်တော်ဘူးဒီကိုတင်ပါတယ် ကိုကတော့ဗီဒီယိုတင်တော့ပါတယ်ခုကဗီဒီယိုတင်နေတာပါဒီစကင်လေးအတရာရောင်းလေးနေတာလေးကိုကျွန်တော်ရင်ဝင်လိုက်ပါတယ်ရင်ဝင်ပြီးရင်ဒေါင်းလုဒ်ဆိုတဲ့ဟာလေးကိုရင်းနှိပ်ပါ2 microat2 microat ရဲ့2 GARRGALLER ဝင်စရာလေးကျွန်တော်လိုက်ပြီးတော့ပါပြီ။ကျွန်တော်လိုက်ပြီးတော့ပြီဆိုတော့ ဘာလဲ download ဆွဲနေလဲ။ download ဆွဲပြီးတော့ Minecraft Minecraft down နေရမှာမဟုတ်ဘူးเนาะ down မှာပါလေ။အဲ့တော့ Minecraft ထဲဝင်လိုက်ပါ။အဲ့တော့နော်နာပိတ်နေပါလေ။ What the ကျွန်တော်တိုက်မကျွမ်းသေးပါဘူးဗီဒီယိုလေးကဒီတော့ပါပဲကျွန်တော်ရဲ့ channel လေးကိုလည်း like subscribe လုပ်ပြီးပေးရခေါင်းလုံးလေးကိုနှိပ်ပြီးသွားကြပါအားလုံးပဲ bye bye